ပါတီစုံဒီမိုကရေစီစနစ်ပုံမှုအသက်ဝင်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အပါအဝင်ပေါ့နော်ရွေးကောက်ပွဲကော်မရှင်အရမ်းရကိုအာဏာရပါတီအစိုးရအနေခန့်အပ်ခြင်းထက်တီးချလွတ်လပ်တဲ့ရွေးကောက်ပွဲကော်မရှင်ဥပဒေပြဋ္ဌာန်းပြီးတော့မှရွေးကောက်ပွဲကော်မရှင်ကိုတီးချလွတ်လပ်တဲ့ကော်မရှင်အနေနဲ့ကျွန်တော်တို့ရပ်တည်စေသင့်ဟုတ်ကဲ့လေကျွန်မ2015ရွေးကောက်ပွဲဝင်တော့ကလည်းအာဏာရပါတီကတီခိုင်ပြိုးပါတီပေါ့နော်သမရဦးသိန်းစင်ဦးဆောင်တဲ့တီခိုင်ပြိုးပါတီဖြစ်တယ်ပြီးလို့ရှိရင်တီခိုင်ပြိုးပါတီကနေခန့်အပ်တဲ့ရွေးကောက်ပွဲကော်မရှင်ဖြစ်တယ်ပေါ့နော်နောက်အခုမှလည်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်အစိုးရဖြစ်တယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကခန့်အပ်တဲ့ကော်မရှင်ဖြစ်တယ်ဒါဒီဒီမိုကရေစီရှင်သန်ဖို့လို့အတွက်ဟိုပြုပြင်တဲ့အချက်လို့ကျွန်မတို့ပါတီအနေနဲ့သုံးသပ်ပါတယ်ရှင်ဒါရွေးကောက်ပွဲကော်မရှင်တရားမှာတီးခြားလွတ်လပ်ရမယ်ဘယ်မလိုက်ရဘူးကြားနေဖြစ်ရမယ်ပေါ့နော်ဘယ်အစိုးရပဲတက်တယ်ဘယ်ပါတီပဲနိုင်နိုင်ကြားနေဖြစ်ရမယ်